ဘာကြောင့်တချို့သောလူတွေရဲ့အိမ်တွေတိုက်ခန်းတွေကအမြဲတမ်းရှင်းနေတာလဲဒီမိကုန်းကိုမိတ်ဆွေတို့လည်းအမြဲမေးဖူးမှာပါကျွန်တော်တို့တွေကစင်ပေါ်မှာပကံမရှိအဝတ်စားတွေကသူ့နေရာနဲ့သူတန်စင်ကန်းဆိုလဲပြောင်းနေပြီးပစ္စည်းတွေကသူ့နေရာနဲ့သူရှိနေတတ်တဲ့တငယ်ချင်းရဲ့အိမ်ကိုရောက်ရင်ဘလို့လှုပ်လဲလို့အမြဲတွေးမိတတ်ကြပါတယ်ကိုယ့်အိမ်မှာကြတော့စမ်းလုပ်ကြည့်ပေမဲ့3ရက်လောက်နေရင်ပရမ်းပရာပြန်ဖြစ်သွားရောဒါကစီကံမရှိလို့မဟုတ်ဘူးအချိန်မရှိလို့လည်းမဟုတ်ဘူးသူတို့အုံနှောက်ကတင့်အုံနှောက်ထက်အစီအစဉ်တစ်ခုပုံနေလို့ပါတကယ်တော့ဘယ်သူမှတန်ရှင်းရေးလုပ်ရတာကိုမကြိုက်ပါဘူးအိမ်အမြဲတန်ရှင်းတဲ့သူတွေကမနှက်ခင်းမှာတန်ရှင်းရေးလုပ်ချင်စိတ်နဲ့နိုးလာတာမဟုတ်ပါဘူးသူတို့ရလိုက်တာကတန်ရှင်းမှုမဟုတ်ဘဲငြင်းချမ်းမှုခေါင်းနဲ့ထိန်းချုပ်နိုင်စွမ်း control ပါဒီခံစားချက်ကိုကြိုက်လို့သူတို့လုပ်နေကြတာပါအသေးစိတ်လေးနည်းနည်းပြောကြည့်ပါမယ်တန်ရှင်းမှုကအုံနောက်ကိုဘလို့တက်ရောက်လဲအုံနောက်ကအတွင်းနဲ့အပြင်ပတ်ဝန်းကျင်ကိုမခွဲခြားနိုင်ဘူးရှုပ်ရှုပ်ပွားပွားဖြစ်နေတဲ့အရာတိုင်းကိုအုံနောက်ကမပြီးပြတ်သေးတဲ့အလှုပ်အဖြစ်မှတ်ယူပြီးစိတ်ဆွမ်းအင်းတွေကိုတိတ်တိတ်လေးကုန်ခန်းစေပါတယ်ဒါပေမဲ့ပတ်ဝန်းကျင်ကတန့်ရှင်းတက်ရက်နေရင်တော့အုံနောက်ကတပ်ပြင်းချနိုင်ပြီးအနာရသွားပါတယ်ဒါကြောင့်သူတို့ကစိတ်ကြည်လင်ပြီးစွမ်းအင်ပိုရှိနေတာပါသူတို့ကတန့်ရှင်းရေးလုပ်တဲ့သူလို့မတွေးတော့ပဲငါကတန့်ရှင်းတက်ရက်တဲ့သူလို့မိမိကိုယ်ကိုတတ်မှတ်လိုက်ကြတာပါဒီလိုတွေးမိတဲ့အခါအပြုတ်မှုကသူ့အလိုလိုဖြစ်လာပါတယ်အိမ်တန့်ရှင်းရေးလုပ်တာကစိတ်ဖိစီးမှုတွေကိုရှော့ချစေတဲ့လှုပ်ဆောင်ချက် behavioral activation တခုပါပဲအိမ်ကိုတန့်ရှင်းရင်စိတ်ကိုလည်းတန့်ရှင်းလိုက်တာပါဒါဟာတန့်ရှင်းရေးလုပ်တဲ့အလေးအထားမဟုတ်ပါဘူးစိတ်ကျမ်းမာရေးလေ့ကျင့်ခန်းဖြစ်ပါတယ်အိမ်ကတင်ဘလူနေထိုင်ခြင်းလေးဆိုတာကိုကိုပေးတဲ့ message ဖြစ်ပါတယ်ပါသူတို့အတွက်ကအထူးဆန်းမဟုတ်ပါဘူးငါရဲ့ပတ်ဝန်းကျင်ကအရေးကြီးတယ်ငါကဒါနဲ့ထိုက်တန်တယ်လို့စိတ်ထဲမှာဆုံးဖြတ်ချက်ချလိုက်တာပါပဲဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်လူကြီးမင်းတို့ရဲ့မိတ်ဆွေများကိုလည်း share ပေးကြပါမလိုအပ်တဲ့ပစ္စည်းအဟောင်းတွေစုပုံနေတဲ့အန်ဆွဲဘီတို့ဂိုးတောင်းတွေကိုရှင်းလင်းလိုက်လို့ရတဲ့အခါရှားလိုက်တဲ့ခံစားချက်ကိုသိကြတယ်မလားအဲ့ဒီလိုပစ္စည်းတွေရှင်းထုတ်လိုက်တဲ့အခါစိတ်ထဲမှာဘာကြောင့်ဒီလောက်တောင်နေလို့ကောင်းသွားရတာလဲဆိုတဲ့နောက်ွယ်ကစိတ်ပညာသဘောတရားအကြောင်းကိုအနည်းငယ်ပြောပြပေးပါမယ်ဗျာပစ္စည်းတွေကိုရှင်းထုတ်လိုက်တဲ့အခါကျွန်တော်တို့အုံနောက်ကဒိုပါမင်းဆိုတဲ့ခံစားချက်ကိုကောင်းမွန်စေတဲ့ဓာတ်တစ်မျိုးကိုထုတ်ပေးပါတယ်အမိုက်တစ်ခါပြတိုင်းတင့်အုံနောက်ကတင့်ကိုစုလာတစ်ခုပေးလိုက်တယ်လို့ပါပဲရှုပ်ထွေးလာတဲ့လောကကြီးထဲမှာကျွန်တော်တို့မထိန်ချုပ်နိုင်တဲ့အရာတွေအများကြီးပါဒါပေမဲ့ပစ္စည်းတွေရှင်းလင်းတာကတော့ကိုယ်တိုင်အပြည့်အဝဆုံးဖြတ်ပိုင်ခွင့်ရှိတဲ့အပိုင်းဖြစ်ပါတယ်။ဘာကိုထားမလဲဘာကိုလွှင့်ပစ်မလဲဆိုတာကိုယ်တိုင်စီမံရတဲ့အတွက်စိတ်ကိုပို့ပြီးတည်ငြိမ်စေပါတယ်။ပတ်ဝန်းကျင်မှာပစ္စည်းတွေရှုပ်ပွားနေတာကအုံနောက်ကိုအလုတ်ပို့ပေးတယ်လို့ဖြစ်ပြီးစိတ်ဖိစီးမှုဟော်မုန်းဖြစ်တဲ့ကိုတီဇောကိုမြင့်တက်စေပါတယ်။အလုံးမှာစိတ်ညစ်နေရတာပဲဖြစ်ဖြစ်လူမှုရေးပြဿနာရှိနေတာပဲဖြစ်ဖြစ်ချက်ချင်းပြင်လို့မရပါနဲ့ကိုပီတို့တော့ချက်ချင်းစီစဉ်လို့ရပါတယ်။ဒါစိတ်ပူပန်တဲ့သူတွေအတွက်အကောင်းဆုံးဖြည့်ရှင်နည်းတစ်ခုပါ။ပူနေတဲ့ပစ္စည်းတွေနဲသွားတဲ့အခါမနှက်ခင်းမှာဘာဝတ်ရမလဲဆိုတဲ့ဝေခွဲမရဖြစ်မှုတွေနဲသွားပါတယ်။ပူရှမ်းနေတာတွေကိုဖယ်ထုတ်လိုက်တဲ့အခါတင့်ရဲ့စိတ်ဆွမ်းအင်ကိုပိုအရေးကြီးတဲ့နေရာတွေမှာအသုံးချနိုင်လာပါတယ်။ဒါကတော့အနှစ်သာရအရှိဆုံးပါ။ကိုပိုင်ဆိုင်ထားတဲ့ပစ္စည်းတွေကကိုအရင်ကဘယ်လိုလူလဲဆိုတာကိုဖော်ပြနေတတ်ပါတယ်။အသုံးမလိုတော့တဲ့ပစ္စည်းတွေကိုစွန့်လွတ်လိုက်တာဟာငါအရင်ကလူမျိုးမဟုတ်တော့ဘူးဆိုတာကိုလက်ခံလိုက်တဲ့ကိုလက်ခံခြင်းတစ်မျိုးပါပဲ။ဒါကြောင့်တယောက်ယောက်ကပစ္စည်းတွေတက်ကြွသိမ်းဆည်းနေတာမြင်ရင်သူတို့ဟာအိမ်တန်ရှင်းရေးလုပ်နေတာတွေမဟုတ်ပါဘူးသူတို့ရဲ့စိတ်ကိုပြန်လေထိန်းချုပ်နေတာစိတ်ဖိစီးမှုကိုရှော့ချနေတာနဲ့အတိတ်ကိုလက်လွတ်နေတာဖြစ်ပါတယ်ဒီဗီဒီယိုလေးကိုသဘောကျရင် comment ပေးခဲ့ပြီး follow လုပ်ထားဖို့မမေ့နဲ့ဦးနော်ကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်